Maye Tresan Jaita Aturage Sure Abebongani Biro Lomyo Sinide Katagu Pyopya Bido Bame Ye Gesi Bhutan Tarana Kadadi Na Ti Kamaitandi Abaya Bhume Bahaya Manudan Dihan Deva Kayan Paripuritandi Ye gesi daman drana gadadi na te kamaidandi abaya bhumi Bahaya manutan dihan deva kayan paripuritandi Ye gesi dangan drana gadadi na te kamaidandi abaya bhumi Bahaya manutan Dehan, Deva Gayan, Peri Puritandi. Degaraye, a nerebe, a judiarigu, celebido, simbia piva ome. Mimiru, a kuyaoshi nire, bomboha. Donza de bongema, sige, Gama dugri kunabonga, Lubji, Lubontana. Mimiru, a kuyaoshi nire, Luboama. Mimiruha, do the dachin. Durabisi ku yujin, Duraba damia, Julun chin sure, Kamedumisa zaragan, Lunjumijin, Lenyazaga, Yosu mijin, Yadisa, Tausajin sari, Ganghava sure, Mava di lagu, Jubia kemesuin, Mimiruha, a ku yoshi nire, Lubung tana, Lubuaga ni pido, Kwe noa sare, Tresan boa. Nebomiaswa, Sienduga, Kanzaniare, Neema, Tayo Nine Abbe, Kavane Chibiro, Majumulo Nine, Jigda Boa, Adurge Boadima, Tayo Tonimare, Que Noa Sare, Delisan Boa Sura, Lubum Lubuagu, Miku Nitainiare, Delisan Boadime, Chipare, Mimiruha, Mimia Lare, Lubima, Pia Pujin. Diana Jin, Lubi Jin Sure, Dila Saudi Jin, Diabawana, Ato Chen Sure, Gudu Gomuri, Yulu Quin Yare, Bumboave, Chipare, Nabi Mashire, Nabi Mari Dong, Lubi Gu Layo Jabi, Pia Pujayare, Dajamu, Mimiru, Ku Yoshi Nire, Lubawaha, Gomu Guduri, Lo Quin Yare, Bawave, Chipare, Kulu, Guduri, Lokun Ya Nide, Lubowama, Piabujin, Diana Yujin, Lubijin, Dila Saudijin, Diabawana, Ato Chinigu, Me Bido, Agudugan, the Kugu, Julun, Migame, Suin, Meye, Dresan, Jigda, Adurage Sude, Abebonega, Abebonware, the Kugugu, Jaya, Dwane Mare. Mimiru, say the daya yado on Ubama lit ku, yopia, ejemare. Eri Ubama garo, sane, jive, chipare. Mimiru, nizin da don nire, yipanguategu, sa, let us so, teleba. Eri, sate tare, jivu. Mimiruha, dolai me sui. Manunu, eri jivu, dolai ma, mahobabu. Bajong is suing. He got nebido saga nyani luba. So doga, Mimiru tonija, he pangategu, tell like that. Saba managu, ye bishide, ye be baregu, tell like me suing. Ye be barema, she needed yegu, toleba. Tasuin, eri be barega yeha, mene yadagu, kanzayama. Mahodobahu. Daha bajong le suyin. Ye miya biyo. Saga ne niluwa. Eri ubo ma daima ve. Mimiru ha. Darong daniya ma. Dari chucho biyo. Agudu gangu. Yumi mami raja vare. Eri lo dari chucho bi. Agudu gang. Yuge mibi suyin. Pea bu jen. Tila saudi jen. Lubi jen sure. Kudu kamu dkugugu
ပြုတ်လို့ပေးလိုက်ပါဆိုလိုတာကစားနဲ့ရေဥပမာလိုပါပဲစားမြရင်စားကနိုင်ပြီးတော့ငန်မှာပဲဖြစ်ပါတယ်ရေမြရင်ရေကနိုင်ပြီးတော့ချိုမှာပဲဖြစ်ပါတယ်အဲ့ဒီဥပမာလိုပါပဲမိမိတို့ပြုတ်လို့ထားတဲ့အကုသိုလ်ကံနဲ့ကုသိုလ်ကံဘယ်ဟာကများပြီးတော့ဘယ်ဟာကအနိုင်ရစေချင်ပါသလဲ မေဆွေတို့စဉ်းစားကြည့်ပါအကုသိုလ်ကိုအနိုင်ပေးလိုက်မလားကုသိုလ်ကိုအနိုင်ပေးလိုက်မလားအကုသိုလ်ကိုအနိုင်ပေးလိုက်မယ်ဆိုရင်တော့စောစောကပြောခဲ့တဲ့ငရေတရိစ္ဆာန်ပြိတ္တာအတုရကဲဆိုတဲ့အပေပုံကိုကြားရောက်သွားမှာပဲဖြစ်ပါတယ်ကဲဒါဆိုရင်တော့အပေပုံကလွတ်မြောက်စေတဲ့ဂါထာကိုဆက်လက်ပြီးတော့ရှင်းပြပါဦးမယ်ရေကေစီ ဗုဒ္ဓံတရဏံကတာတိနတေကမိတ္တံတိအပါယဘူမိပဟာယမာနုတံဒေဟံဒေဝကာယံပရိပူရတံတိယေကေစီဗုဒ္ဓံတရဏံကတာတိဆိုတာကတော့တချို့တချို့သောလူတို့ဟာဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟုယေကတာတိစိတ်ကကြပါတယ် နတေကမိတ္တံတိအပါယဘူမိဆိုတာဖျားကိုကိုးကွယ်တဲ့သူတွေဟာအပါယဘူမိအပေပုံကိုနကမိတ္တံတိမလားရမကြောက်အပေကိုမကြတော့ဘူးလို့ဆိုလိုခြင်းဖြစ်ပါတယ်အပေါ်ကနှစ်ချောင်းကိုပြန်ပြီးတော့ရှင်းပြပါမယ်ယေကေစီဗုဒ္ဓံတရဏံကတာတိနတေကမိတ္တံတိအပါယဘူမိတချို့တချို့သောလူတွေဟာ မြတ်စွာဘုရားကိုကိုးကွယ်စိတ်ကကြတယ်မြတ်စွာဘုရားရှင်ကိုကိုးကွယ်စိတ်ကကြသူတွေဟာအပေပုံကိုမကြောက်တော့ပါဘူးအောက်ကနှစ်ချောင်းကတော့ပဟာယမာနုတံဒေဟံပဟာယဆိုတာပယ်စွန့်တာပါမာနုတံဒေဟံဆိုတာဒီလူဘဝမှာဖြစ်တည်တဲ့ခန္ဓာကိုယ်ကြီးကိုပယ်စွန့်ပြီးတော့ဒေဝကာယံပရိပုရိတံတိဒေဝကာယံနတ်ပြည်ကို ပရိပုရိတံတိရောက်ကြရပါတယ်ဆိုလိုတာကအောက်ကနှစ်ချောင်းကပဟာယမာနုတံဒေဟံဒေဝကာယံပရိပုရိတံတိလူပြည်မှာဖြစ်နေတဲ့ခန္ဓာကိုယ်ကြီးကိုပယ်စွန့်ပြီးတော့နတ်ပြည်ကိုလာကြရရောက်ကြရတယ်လို့ဆိုလိုခြင်းဖြစ်ပါတယ်ယေကေစီဗုဒ္ဓံတရဏံကတာတိနတေကမိတ္တံတိအပါယဘူမိပဟာယမာနုတံ ဒေဟံဒေဝကာယံပရိပုရိတံတိတချို့တချို့သောလူတွေဟာမြတ်စွာဘုရားရှင်ကိုကိုးကွယ်စိတ်ကကြပါတယ်မြတ်စွာဘုရားရှင်ကိုကိုးကွယ်စိတ်ကကြတဲ့လူတွေဟာအပေပုံကိုမကြောက်တော့ပါဘူးဒီလူပြည်မှာရှိတဲ့ခန္ဓာကိုယ်ကြီးကိုပယ်စွန့်ပြီးတော့နတ်ပြည်ကိုလာကြရရောက်ကြရခြင်းအကျိုးရှိပါတယ်ယေကေစီဓမ္မံတရဏံကတာတိ နတေကမိတ္တံတိအပါယဘူမိပဟာယမာနုတံဒေဟံဒေဝကာယံပရိပုရိတံတိဒီကာရမှာတော့ဗုဒ္ဓံနဲ့ဓမ္မံပဲကွဲပြားပါတယ်ဗုဒ္ဓံဆိုတာကတော့မြတ်စွာဘုရားရှင်ကိုကိုးကွယ်စိတ်ကပ်ခြင်းပဲဖြစ်ပါတယ်ဓမ္မံဆိုတာကတော့မြတ်စွာဘုရားရှင်ဟောကြားတဲ့တရားတော်ကိုကိုးကွယ်စိတ်ကပ် နာယူခြင်းလို့အတိတ်ပဲရပါတယ်ယေကေစီဓမ္မံတရဏံကတာတိနတေကမိတ္တံတိအပါယဘူမိပဟာယမာနုတံဒေဟံဒေဝကာယံပရိပုရိတံတိမြတ်စွာဘုရားရှင်ဟောကြားတဲ့တရားတော်ကိုလိုက်နာပြီးတော့ကြင့်ကြံအားထုတ်မယ်ဆိုရင်အပေပုံကလွတ်မြောက်ပြီးတော့ဒီလူပြည်မှာရှိတဲ့ခန္ဓာကိုယ်ကိုပယ်စွန့်ပြီးတော့နတ်ပြည်ကိုလာကြရ ရောက်ကြရခြင်းအကျိုးရှိပါတယ်ယေကေစီတန်ခံတရဏံကတာတိနတေကမိတ္တံတိအပါယဘူမိပဟာယမာနုတံတေဟံဒေဝကာယံပရိပုရိတံတိဒီကာရမှာတန်ခံဆိုတာလေးပဲကွဲပြားပါတယ်ဆိုလိုတာကတော့မြတ်စွာဘုရားရှင်ရဲ့တပိတ္တံတာဝကဖြစ်တဲ့အရှင်သာရိပုတ္တရာအရှင်မောကလန်စတဲ့ယဟန်တန်ဃာတွေကို ယုံကြည်ကိုးကွယ်စိတ်ကကြမယ်ဆိုရင်အပေပုံကလွတ်မြောက်ပြီးတော့လူပြည်မှာဖြစ်တဲ့ခန္ဓာကိုယ်ကိုပယ်စွန့်ပြီးနတ်ပြည်ကို
Yawyajin, a Joshi, Lu, Solo, Jimmy Pippa, eh? Digana Nibu, Mayabi, a mere singing, Yupa, Bamia, Nijame, Sui, Piagule, the Rianime, Deagule, the Rianime, Dangagule, Gogue, Siganime, Sui, Agudugani, Nebiro, Gudugani, Nyamia Yashi Laga, a Bebunga, Lumyok Jamabe, Pippa, eh? A Bebunga, Lumyok Sire, Kara Ligaro, the Lampabe. Tiburu, Gibiro, Mimiro Nine, Adibina, Bududa, Kubu, Yashi Dogere Sui, Shwe Dukayarana Chanegu, Sacralit Cello, Nikke Biba Ono, Alume, Jama, Chana Javadi, Nonima, Bianle Biro, Song Bijameno.